လာခုနှစ်ရည်မှာတနိုင်ငံလုံးအတိုင်းအတာနဲ့စတင်ဖြေဆိုတော့မယ်2018ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲမှာထားရှိစစ်ဆေးမဲ့စာစဲဌာနတွေကိုတာဝန်ယူစောင့်ကြရမယ့်ကြီးကြပ်ရေးမှုအင်အားဦးရေကို1900ကျော်ထားရှိစစ်ဆေးမယ်လို့မြန်မာနိုင်ငံစာစဲဦးစီးဌာနကသိရပါဗါတယ်တနိုင်ငံလုံးမှာစာစဲဌာနပေါင်း1900ကျော်ထားရှိစစ်ဆေးမှာဖြစ်ပြီးဒီ1900ကျော်ထဲမှာနိုင်ငံသားစာစဲဌာန22ခုဆေးရုံစာစဲဌာန5ခုအချင်းဦးစီးစာစဲဌာန6ခုပါဝင်ပါတယ်ဖြေဆိုဖို့စီရင်သွင်းလျှောက်ထားသူចောင်းသားចောင်းသူဦးရေဟာ 8,400 ကျော်ရှိတယ်လို့လည်းသိရပါဗျ။အဓိကကြီးကြပ်ရေးမှုတွေအပြင်ဖြေဆိုသူဥယျာဉ်800အထက်ရှိတဲ့စာစစ်ဌာနတွေမှာတွဲဖက်ကြီးကြပ်ရေးမှုထားရှိပေးထားတယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနရန်ကုန်တိုင်းညွှန်ကြားရေးမှူးဦးမိုးမြင့်ကျော်ကပြောပါဗျ။ဆရာတို့ကပင်မ main ပေါ့ main ကြီးကြပ်ရေးမှုက1942နောက်ခါမှာចောင်းသားဥယျာဉ်800နဲ့အထက်ရှိတဲ့စာစစ်ဌာနမျိုးရှိခဲ့မယ်ဆိုတော့သူတွဲဖက်ကြီးကြပ်ရေးမှုတူခန့်တာပေါ့ဒါတော့သူတွဲဖက်ပေါ့ main ကတော့1942ပဲအဲ့တော့နိုင်ငံစာသက်ဌာန22ခုပါတာပေါ့အဲ့ထဲမှာကျန်တာတော့ပြည်တွင်းစာသက်ဌာနဖြစ်ပါတယ်ဟုတ်ဒီစာသက်ဌာနကြီးကြပ်ရေးမှုတွေရောဆရာတို့အနေနဲ့ဘယ်လိုမျိုးရဲ့ training တွေပေးထားရှိလဲဆိုတော့ဆရာတို့ကတော့ training ကတော့နှစ်တိုင်းဆရာတို့ကြီးကြပ်ရေးမှုဆွေးနွေးပွဲသင်တန်းပေါ့နော်ဒါတော့ဆရာတို့ဒီနေ့တိုင်းလိုက်ကိုဆရာတို့300ခွဲတယ်တနိုင်ငံလုံးမှာ300ခွဲပြီးတော့ဆရာတို့အနည်းဆုံး3ရက်အနည်းဆုံးပို့ချပြီးတော့ဆရာကြီးဆက်မိုက်တွေနဲ့ပို့ချတာရောဆရာကြီးဆက်မိုက်တွေကပြန်ဆွေးနွေးတာရောပြီးအပြန်လန်ဆွေးနွေးတာတွေရောပေါ့နော်ဒါတော့နောက်ခါဒီ test လေးပါလုပ်သေးတယ်မိကုန်းလေးတွေအစအမေးဖြေတွေလုပ်တာအစအကုန်လုံးလုပ်ပြီးတော့300ခွဲပြီးနှစ်တိုင်းကျင်းပပါတယ်စာစဲဌာနတွေရဲ့လုံခြုံရေးကိုတော့သက်ဆိုင်ရာပြည်နယ်နဲ့တိုင်းဒေသကြီးအစိုးရတွေရဲ့လုံခြုံရေးအစီအမံတိုင်းထားရှိမှာဖြစ်ပါတယ်။ဒါအပြင်စာမေးပွဲမေးခွန်းလာတွေပေါက်ကြားမှုမရှိစေဖို့မေးခွန်းတွေကိုရဲစခန်းတပ်ရင်းတပ်ဖွဲ့မြမစီပွားရေးဘဏ်တွေမှာသတ်မှတ်ထားတဲ့အတိုင်းသိမ်းဆည်းထားတယ်လို့ဦးမိုးမြင့်ကျော်ကပြောပါတယ်။တက္ကသိုလ်ဝန်ထမ်းစာမေးပွဲအတွက်မေးခွန်းကိုတနိုင်ငံလုံးရှိတက္ကသိုလ်ကြီး10ခုကနေထုတ်တာဖြစ်ပြီးပြည်ရင်းစာစဲဌာနတွေအတွက်မေးခွန်းတစ်စုံနိုင်ငံသားစာစဲဌာနတွေအတွက်မေးခွန်းတစ်စုံထုတ်ပြီးစစ်ဆေးသွားမယ်လို့သိရပါတယ်။တက္ကသိုလ်ဝန်ထမ်းစာမေးပွဲကိုမလ9ရက်နေ့ကစတင်ကမြမစာအင်္ဂလိပ်စာတင်ချဓာတုဗေဒစိတ်ကြိုက်မြမစာယူပဗေဒဇီဝဗေဒပထဝီဝင်နဲ့တမိုင်းဘာသာရပ်တွေကိုအသီးသီးဖြေဆိုရမှာဖြစ်ပြီးမလ16ရက်နေ့မှာစာမေးပွဲပြီးဆုံးမှာဖြစ်ပါတယ်